ီဗီဒီယိုမှာကျွန်တော်ရဲ့မော်ဟင်ကပီးစရွယ် channel ကိုပြပါမယ်ပီးစရွယ်ဆိုပေမဲ့တော်တော်စားလို့ကောင်းပါတယ်ဒီ channel ကအစားဆုံး45မိနစ်လောက်ပဲကြာပါတယ်ကဲစလိုက်ရအောင်ပီးစရွယ် channel မှာဆိုတော့ငါးကိုလည်းဘာစာ fish ကိုသုံးထားတယ်ဒီငါးအပြားကဘယ်နိုင်ငံမှမစိုးဝဲလို့ရတယ်ချက်သွမ်းမြူနည်းငယ်ထဲမယ်စပလင်းနှစ်ချောင်းလောက်ထဲမယ်စနွေးနည်းငယ်ထဲမယ်ငံပြာရည်ထဲမယ်ရေရောလိုက်မယ်ခွန်ခွာထားတဲ့ကြက်တုံဒီအလုံးလေးတွေထည့်မယ်။ပြီးရင်ကျွန်တော်တို့ဆူလာတဲ့အထိတည်ထားလိုက်မယ်။ဟင်းရီကိုတည်ထားတော့တစ်ဖက်မှာကျွန်တော်တို့ကြက်တုံဒီကိုစီတက်မယ်။တကယ်လို့ကိုကစီတက်အမှာပြင်းနေဆိုရင်ဒီအဆင့်ကိုကြော်လို့ရပါတယ်။ဒါပေမဲ့မိုးရင်းကဟင်းရီအရောင်ကတော့မလောက်ဘူးပေါ့။ကျွန်တော်ကပြင်းတာတော့ပြင်းတယ်ဒါပေမဲ့ဟင်းရီအရောင်လည်းလှလှလေးဖြစ်စေချင်တော့ကြက်တုံဒီအနေငယ်တုံးပြီးတော့စီတက်လိုက်မယ်။ကြက်တုံဒီရဲ့အရောင်ပြောင်းသွားပြီဆိုရင်အရောင်တင်မုံအနေငယ်ထည့်ပါမယ်။ပြီးရင်ဟင်းရီအိုးတဲ့ကိုလောင်းချလိုက်မယ်နော်။ဒါဆိုရင်ဟင်းရီအရောင်ကမဝင်ကားအရောင်နဲ့တူသွားပြီတကယ်လို့စီမတက်ဘူးဆိုရင်တော့ဟင်းရီအရောင်ကဒီလောက်တော့မလောက်ဘူးပေါ့ကျွန်တော်လိုကြက်သွန်ဒီစီတက်မဲ့အစားကြက်သွန်ပြူနဲ့စီတက်ချင်တယ်ဆိုရင်လည်းရပါတယ်ငားလေးကိုအိုးထဲကခဏဆယ်ပြီးတော့ဇွန်းနဲ့ခြေပေးလိုက်မယ်ပြီးရင်ဟင်းရီအိုးထဲပြန်ထည့်မယ်ကျွန်တော်စီမှာထញ្ញက်ရှိလို့ကျွန်တော်ထញ្ញက်3လုံးလောက်ထည့်လိုက်တယ်တကယ်လို့ကိုယ့်စီမှာထញ្ញက်မရှိဘူးဆိုရင်အချိုမုံဒါမှမဟုတ်စက်သားမုံထည့်လို့ရပါတယ်ကျွန်တော်ကဆက်ဆက်လေးကြိုက်လို့မြေုပ်ကောင်းမုံများများသုံးမယ်မိုးရင်းကားချန်ဒီဗီဒီယိုကိုကျွန်တော်တင်ထားတာ3ခုလောက်ရှိတယ်အဲ့ဗီဒီယိုတွေမှာတော့စနစ်တကျချက်ထားတာပေါ့နော်အများအတွက်ချက်တယ်ဆိုရင်တော့အဲ့ဒီနည်းနဲ့ချက်တာပေါ့ဒါကတော့ကိုယ်တိုင်ဖြစ်တယ်လို့အစားမယ်ဆိုရင်တော့တစ်ခါတလေကျွန်တော်ဒီလိုချက်စားလေးရှိတယ်ဟင်းရီလေးကိုထည့်ဖို့အတွက်ကျွန်တော်ကလဲဘဲမုံပဲမုံအစိမ်းနှစ်စွန်းလောက်ထည့်မယ်ဒီကလဲဘဲမုံအစိမ်းကနိုင်ငံခြားမှာဆိုရင်အိန္ဒိယဆိုင်တွေမှာชานาฟลาวาဆိုပြီးတော့အလွယ်တကူဝယ်လို့ရတယ်ဆန်မုံကိုကြတော့ BNN ဆိုင်ကဝယ်လာတဲ့ Roasted Rice Powder ကိုသုံးမယ်အရင်မုံရင်းကားဗီဒီယိုတွေမှာတော့ကျွန်တော်ဆန်ကိုကိုရိုင်းလော်ရဲနီးကိုကျွန်တော်ပြထားတယ်ဒီတစ်ခါတော့ဖြစ်တယ်လို့ဆိုတော့အမြန်သုံးလို့ရတဲ့ဟာတွေပဲသုံးလိုက်တယ်ဆန်လော်မုံကိုလည်းကျွန်တော်နှစ်စွန်းလောက်ပဲထည့်မယ်ကျွန်တော်ကမုံရင်းကားဆိုရင်ဟင်းရီကြကြဲလေးစားရတာကြိုက်လို့ဒီအမုံတွေကိုနည်းနည်း short သုံးထားတယ်တကယ်လို့ကိုကပြစ်ပြစ်လေးကြိုက်တယ်ဆိုရင်တော့ပိုသုံးလို့ရပါတယ်အမုံတွေကိုရေနဲ့ရောပြီးတော့သေချာမွေပေးလိုက်ပြီးဟင်းရီတွေကိုလောင်းထည့်ပါမယ်ထည့်ပြီးချင်းအိုးရဲ့အောက်မှာအနေထိုင်မနေအောင်လို့ခဏခဏမှွေပေးဖို့လိုပါတယ်ဖြစ်တယ်လို့ချက်တာဆိုတော့ငပြောဥတော့မထဲတော့ဘူးเนาะနောက်ဆုံးမှကျွန်တော်ကက်ကြီးနဲ့ညက်ထားတဲ့ကျဲဥပြုတ်တွေကိုထည့်လိုက်ပါမယ်ကျဲဥအလုံးလိုက်စားခြင်းနဲ့ဆိုရင်လည်းအလုံးလိုက်ထည့်လို့ရပါတယ်အမြန်ချက်တာဆိုတော့ကျဲဥတော့မှလလလေးမလီလိုက်ရအောင်ဒါပေမဲ့ဘိုက်ထဲရောက်လဲကြည်သွားမှာပဲလေအားလုံးထည့်ပြီးသွားပြီမို့ကျွန်တော်အရသာမီးကြည့်လိုက်တယ်အဲ့ဒါအငန်နဲ့နဲ့ပေါ့နေလို့ငံပြာရည်အနေငယ်ထည့်လိုက်တယ်ကျက်သွန်ဒီဥတွေကျက်ပြီဆိုရင်ဟင်းရီကကျက်ပါပြီ။မုံဖက်ထည့်ပြီးတော့အစားလို့ရပါပြီ။မိုးရင်းကားဘက်တည်းကတော့ BNN ဆိုင်တွေကဝယ်တယ်။ယင်ဗီဒီယိုတွေမှာကျွန်တော်အထုတ်တွေပြဦးပါတယ်။ဒီတစ်ခါတော့အမြန်ချက်တာဆိုတော့လက်ကအရန်မြန်ပြီးတော့အထုတ်ကိုလွန့်ပလိုက်ပြီ။အကြော်လည်းမရှိလို့ကျွန်တော်အကြော်မထည့်တော့ဘူး။နည်းနည်းမင်းထည့်မယ်၊သမယာသီးညစ်မယ်၊ပြီးတော့ငရုတ်သီးအလော်မုံထည့်ပြီးတော့စားလို့ရပါပြီ။ဖြစ်နိုင်တော့စိတ်ရှိလက်ရှိနဲ့စနစ်တကျချက်ပေါ့နော်ကျွန်တော်ကငားတွေအကောင်လိုက်ပြုတ်ရမှာပြီးအဲ့ဒီငားကိုအသားတွေနှွင့်ရမှာအရိုးတွေဖဲရမှာအရန်ပြင်းလို့ကျွန်တော်ကတော့ပုံမှန်အားဖြင့်အခုလိုငားအသားပြားတွေနဲ့ပဲချက်ဖြစ်တယ်ပုံမှန်ကတော့တလာပီးယားငားအပြားကိုသုံးတယ်ဒီတစ်ခေါက်တော့တလာပီးယားငားအပြားဝယ်လို့မရလို့ကျွန်တော်ဘာစာ fish ကိုသုံးတယ်အရသာကတော့တီးတတားကြီးသိမ့်မကွာပါဘူးဒါပေမဲ့မိုးရင်းငားတော့ဖြစ်သွားတာပေါ့နော်ဟိုလို ready made အထုံးနဲ့ချက်ပြီးဆိုရင်ကျွန်တော်တပွဲလောက်စားပြီးတော့မစားကျင်တော့ဒီတစ်ခါတော့ကျွန်တော်တနေ့ကုန်သုံးပွဲလောက်ကိုစားလိုက်တယ်ခုလိုဘာလို့ပြီးစလဲချက်တာလဲဆိုတော့တခါလေကြတော့မုံရင်းကားလည်းအရန်စားခြင်းတယ်ဒါပေမဲ့ဟိုလိုစနစ်တကျအစာဆုံးချက်မှလည်းပြင်းတဲ့အချိန်ဆိုရင်ကျွန်တော်ကအာသာပြေအောင်လို့ဒါမျိုးပြီးစလဲနီးနေချက်စားတယ်အခုချက်နေရပြီးစလဲဆိုပေမဲ့လည်းဟိုလို ready made အထုပ်တွေနဲ့ချက်စားတာတက်ကိုပို့ပြီးတော့စားလို့ကောင်းတယ်ပို့ပြီးတော့လက်ဆက်တာပေါ့နော်ဟိုလို ready made အထုပ်တွေကြသူတို့ဘာတွေနဲ့သုံးပြီးတော့ချက်ထားလဲကိုကမသိဘူးလေချက်ထားတာဘယ်လောက်ကြာပြီလဲကိုလည်းမသိဘူးဒါကတော့တတိယမြောက်တပွဲပေါ့ဒီတစ်ခါတော့ကျွန်တော် croissant တစ်ခုထည့်စားလိုက်တယ် croissant ဆိုတာညီမလို့ဆိုရင် queue မုံလို့လည်းခေါ်တယ်ပြီးတော့ crossing လို့လည်းခေါ်တယ်သူကမိုးရင်းကားလေးကိုထည့်စားမယ်ဆိုရင်ဤကြကွေးအတိုင်းပဲမစားဘူးသေးရင်စမ်းစားကြည့်ပါကိုနေတဲ့နိုင်ငံမှာဤကြကွေးအလွယ်တကူဝယ်လို့မရဘူးဆိုရင် croissant နဲ့မိုးရင်းကားစားကြည့်ပါအရန်လိုက်ဖက်ပါတယ်